မမေဆိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလန်းလီကတော့စာရေးသူတကုံချင်းများရေးသားထားတဲ့သူထီကိုမိဆိုတဲ့ဇာလန်းကိုနားဆင်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ဇလန်းလီကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပြီးတော့ဇလန်းလီမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းနဲ့အများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ။ဗီဒီယိုအစ်တင်တိုင်းမှာတရှိရဖို့အတွက်လဲ 빈나하누디ခေါလောင်းလေးကိုလည်းနှိထားပေးပါဦးမြရံကိုနောက်ပိုင်းလမ်းမတော့မှာအနီရောင်စိတ်ထုတ်ထားတဲ့လေးလေးတိုက်တလုံးရှိပြီးတော့တစ်ထက်မှာတော့အခန်းလီကန်ရှိတာကြောင့်ဒရိုက်လုံးမှာ၁၆ခံရှိပါတယ်တီယိုတထီတယောက်ပိုင်းတိုက်ဖြစ်တာကြောင့်အခန်းကြီးကလည်းအလွန်ကိုတန်ရှင်းပြီးတော့တရေလှပါတယ်ရေဆက်ဓမီပန်ငါကနေစလို့ဒိုလီသေးမရှိတက်စင်ထားပြီးနိုင်ရန်နဲ့မျက်နှက်ချက်ဒီကိုတော့ဆေးဖြူထုတ်ထားတာကြောင့်စပူဆောင်မှလည်းရှင်နယ်စီနဲ့ချက်လိုက်တဲ့ ကြမီးဖို့တလုံးလေထားရှိထားပါရင်အဲဒါကြောင့်အင်းငိုင်းကားကအနီးနားမှာရှိတဲ့တိုက်ခန်းနေတဲ့တဆခွဲလောက်ဈေးကြီးနေပါရင်အခန်းနိုင်ကလည်းအားလက်တယ်ဆိုလို့မရှိအင်းငားတွေပြေးလေ့ရှိတာတိုက်ရှင်ကလည်းတကယ်လို့အခန်းတ칸လွရင်တော့ယူတီရဲ့အမငားသေးပဲအင်းငားတို့ရဲ့အလောက်กายအခြေနဲ့အချင်းတိတ်ခါဓာရီကိုတော့အတော်တန်တိခောက်ဆုံးသမ်းပြီးမှငားရရင်ရှိပါ යි အဲဒီလိုနဲ့လေးတဲ့တိုက်ကြီးမှာရှိတဲ့အခန်းတွေမှာနေထိုင်တဲ့သူတွေက လူကုန်တန်းဒီဖြစ်ကြောင်ပဝင်းညင်ကအတိမက်ပြိုကြပါ යි ရုံဦးစီကြီးဦးစိန်နှုံးဆိုတဲ့သူကတိုက်ရက်မြောက်ဘက်အစုံလုံးတုံးတက်မှာနေတိုင်းသူဖြစ်ပြီးတော့လုံခဲ့တဲ့သုံးနှစ်ကျော်လောက်တည်းကနေတိုင်းကတူဖြစ်တာကြောင့်ဒါက300ကျော်များရသည်ဖြစ်ပြီးအင်းလားကလည်း700မီတာခရီးကလည်းရစင်အခြေမှန်ပေးရတဲ့ဒုတိယပေါ့ဦးစိန်နှုံးကတော့အလုတ်ကင်မာရောအတော်လားနေတိုင်းမှာနဲ့ဒုံးစွာတိုက်ရက်ပြီးကျိလေတေးသည်လို့နှုတ်ကလည်းချိုးပါတယ် စနီးဖြစ်သူနဲ့တော့မကြကနະစကားများတတ်ပြီးဒီလိုဆိုတော့ဦးစိန်ထုံးရဲ့အချောင်းကိုအထက်အောက်တိုက်ခဲမှရှိတဲ့လူတွေနဲ့အင်းဒီနာချင်းတွေကအတော်လေးကိုအကြေခံမိနေပါ යි ဦးစိန်ထုံးရဲ့ဇနီးဖြစ်သူမခင်ကျော်30ရှင်လေးကတော့နောက်ဖေးမိဖို့ဆောင်ပြည်မောက်တပောက်ကဒင်းညာတေဆုံတွားခဲ့တာတလားလောက်ပဲရှိသေးပါ යි တနေ့တော့ညနေဆောင်9နာရီတတားအချိန်ဦးစိန်ထုံးလည်းအลูกကနေမောပန်းစွာပြန်လာပြီးရဲ့နောက်မှာတော့ဖနှက်စင်အနီးမှရှိတဲ့ ချင်းကလေးထိုင်းဘူးလီတလုံးပေါ်မှာထိုင်လို့နောက်ပိဖနက်ကိုချွတ်လျက်ရှိနေပါတယ်ဖနက်ကအတေဖြစ်တဲ့အပြင်နှစ်လန်းခွဲလောက်အမျှခြေချင်းလျှောက်ခေးရတာကြောင့်ခြေတစ်ဖက်မှတွေးကြပြီးအတန်ငယ်ရောင်ရမ်းလျက်ရှိတာကြောင့်ယူတီရဲ့ချွတ်လို့မရပဲဒီလိုမှတော့တပဲဖို့ကတယ်လီဖုန်းခေါင်းလောင်းတဲ့ကိုလေကြားရပါရင်ဦးစိန်လုံးလည်းလက်ဝဲခြေထောက်ကိုချွတ်လို့မရနိုင်တာနဲ့စိတ်တိုလျက်ရှိ啊ဒီတွင်မှာတော့ခေါင်းလောင်းတဲ့ကလေအဆက်မပြတ်မြည်နေတာကြောင့် ပိုပြီးတော့စိတ်တူလာပါရင်ရေးရဲກວ່າဘဲຫຍໍးແມလဲດີလို့ရေးຢູ່ပြီးခြေတော်ကိုဖະນະເທးကနှုတ်လို့ရပြီဖြစ်တာကြောင့်ဖုံးရှိရာကိုခြေတော်ຈွတ်ပြီးတော့ຕໍ່ခဲ့ပါရင်ဒီနောက်မှာတော့တယ်လီဖုန်းလက်ໄກကိုកောက်ယူပြီးနှាច់ကိုน้ําមកកੱတ်လိုက်ပါရင်ဟောပါလေဗျអូឧសែងដុងចំមកខិនសောលိုင်លីឧសែងដុងលេខិនសောលိုင်ကိုលេမ தி អីနាមេរကိုលេ ခရူဆိုင်အမှတ်မထားပါဘူး။ရှင်ကျမကိုမက်မိမှာပေါ့။ရှင်နေတဲ့အခန်းထက်တက်တက်မာနေရလားလေ။ရှင်မိမဆောင်လုံးကအသုဘကိုကျမပို့ပါသေးတယ်။ဘာလို့ဂျင်းလို့လဲဗျ။ကျွန်တော်ဘလို့ကုညီနိုင်လဲမခင်စောလိုက်။အဲဒီခါမှာဦးစိန်နှုံးရဲ့စိတ်ထဲမှာတော့မကြာမီကအပေါ်ထက်ကိုပြောင်းရှိလာတဲ့မဟုတ်ဆုံးမတိယောက်ကိုသတိပြုမိပါ යි ။မိမိနေတဲ့အခန်းအပေါ်ထက်မှာဆယ်ရက်၅ရက်လောက်ခိတ္တအားနေပြီးတဲ့နောက်မှာတော့အသက်40ကျော်လောက်ရှိတဲ့ ကျုပ်ရဲ့အတင်းင့်မုံမူကြီးရဲ့မိမတယောက်ကပြည်စီအနေနဲ့ပြောင်းရွှေ့လာလာကိုပြန်ပြီ ओ, းတော့စဉ်းစားမိပါတယ်။အဲ့ဒီမိမကတော့တခါတလီမမပဲအောက်ထက်ကိုဆင်းပြီးတော့နှစ်ချိန်လောက်တော့သူလည်းမြင်မူပါလေ။မခင်စောလိုင်းရဲ့အခန်းကမိမိလိုပဲတယ်လီဖုန်းတက်ဆင်ထားပါရင်။ဟောဟုတ်ကဲ့ကျွန်တော်မှတ်မိပါပြီ။မပြောကျင်လို့လေဗျမခင်စောလိုင်း။ရှင်ခဏလောက်အပေါ်တက်တက်လာနိုင်မဲဆိုရင်ခါးခဲ့ပါလားရှင်။အရေးကြီးတဲ့ ပြီးတော့မကြပါဘူးရှင့်ကျွန်တော်အခုပဲအလုပ်ကပြန်ရောက်တယ်ဗျာဒီတော့ရှုံပါလို့ရှင့်မကြစေရပါဘူးလို့ပြောတာပဲအရှက်ကြီးလို့ပါဒီလိုနဲ့ဦးစိန်နုံလည်းမကြမီလာခဲ့မဲ့အကြောင်းပြောဆိုပြီးတဲ့နောက်မှာတော့တယ်လီဖုန်းကိုချလိုက်ပါလေဦးစိန်နုံအင်ကိုပြန်လာခဲ့ရပါမိ့မိမိနေတဲ့အခန်းထဲမှာအချိန်ကြာမြင့်စွာမနေလိုပဲအခန်းထဲမှာရှိတဲ့စပိတ်ကလထိုင်းဗီဒီယိုကားအစစနေတဲ့မခင်ကျော်နဲ့ရှင်ရွေးဧကခဲ့တဲ့၂နှစ်ဧကရင်ကြီးကိုတော့ ရှောရှာမုန်ဒီနေမိပါတယ်ချအိဖို့နေရာမရှိတာကြောင့်အဲ့ဒီဂရင်ကြီးပေါ့မှပဲအိရတာကြောင့်မခင်ကျောကဂရင်ကြီးရဲ့အနည်းကို၎င်းနောက်ပြီးစပိုးဆောင်ပြင်းမောင်အနည်းကို၎င်းမကြခဏရောက်လာတာကိုတော့အိမ်မဲထဲမှာတွေ့မြင်လို့နေရပါတယ်မကြမီမှာတော့အိနောင်ပြီဘောကအားလုံးကိုရောင်းချပြီးဘန်းကအချန်တစ်ချန်မှတကယ်ချင်းတိအောင်တဲ့အတူတွာရောက်နေထိုင်မယ်လို့စိတ်ကူထားပါတယ်အတွင်ငယ်မှရှိတဲ့အိရဂရင်ကြီးကိုချင်းင်းတဲ့ဦးစိတ်နှုံးလေ ရှိစီသေးကရေတံပံခွက်ကိုယူပြီးအမောပြေတောက်လိုက်ပါတယ်။ဒီနောက်မှာတော့ဖနက်စင်ကညှက်ဖနက်တယံကိုဆုတ်လိုက်ပြီးတံခါးရွက်ကိုအသာဆိထားပြီးရဲ့နောက်မှာတော့အပေါ်ထက်ကိုတက်သွားခဲ့ပါတယ်။တံခါးခေါက်လိုက်တဲ့အခါမှာတော့အသေးကအသံကြားရပါတယ်။ဝင်ခဲ့ပါရှင်။တံခါးဖွင့်မိတဲ့သူကမခင်စောနိုင်ကိုတိုင်ဖြစ်ပြီးမခင်စောနိုင်ကတော့အသက်၄၀ကျော်၅၀လောက်ရှိမယ်လို့ခန့်မှန်းရပြီးအသားကမဖြူမညိုနဲ့ကြိလက်သေးသေးတဲ့ကိုလုံးကိုပေါက်လေးရှိပါတယ်။ အဝေးအဆားတွေကလည်းအလွန်ကိုနုနယ်တဲ့အစင်အသွေးတွေကိုဝတ်ထားပြီးမိမိကိုယ်ကိုမိမိနုနယ်အောင်ဆင်တဲ့သူတယောက်လိုခံမှန်းနိုင်ပါလေ။ဦးစိန်တုံးကတော့စိတ်ထဲမှာခေတ္တာမျှသွေသွားရှိနေပြီးတော့မခင်စောလိုင်ရဲ့နောက်ကလိုက်ပါလို့တွားပါရင်မခင်စောလိုင်ရဲ့တိုက်ခင်းကအိနောင်ပရီဘော်ကဒေဘာလာပြီးမိမိ့အခံနဲ့ချုပ်စုထားသလိုတွူနေပါရင်အေခန်င်းကတော့ဒီနုံလင်ဖိအောင်ပစိုးတစ်ချက်ခင်းထားပြီးမဟုတ်မသိဂျင်းကလေးတိုင်းတစ်ခုခြတာပါရင် အတွင်ဘက်မှာတော့တယောက်ဧကရင်နဲ့အလှပြင်မှန်နေကုန်တစ်ခုကိုခန်းစည်းကအကျော်ပြီးတော့ဝင်နေရပါလေ။ဦးစိန်တုံ ओ, းလည်းမခင်စိုးလိုင်းညွန်ပြတဲ့ကလတ်ထိုင်းမှာဝင်ပြီးတော့ထိုင်လိုက်ပါလေ။မခင်စိုးလိုင်းကပြုံးရွှေဖို့ရည်တဲ့မျက်နှာနဲ့"ကျွန်မလည်းဖိတခွက်ဖျောမယ်နော်"။"ဟုတ်ကဲ့ပါဗျ။"ဒီလိုနဲ့မခင်စိုးလိုင်းလည်းနှောက်ပေးမီဖို့ဘက်ကိုဝင်သွားပြီးစ포ဆောင်ပြတင်းပေါက်တစ်ခုနီးကိုရောက်တဲ့အခါမှာတော့ရနန်စီမီဖို့ကိုဖွင့်လို့ မိခြင်းနဲ့မိရှုပ်ပြီးတဲ့နောက်မှာတော့တန်ခေဟာတလုံးကိုတည်လိုက်ပါတယ်။ဦးစိန်တို့လည်းမခင်စိုးဆိုင်အခန်းထဲတကွသူ့ရဲ့လုံပုံကိမ်းမအမူအရာတွေကိုအ깨ခက်လေးရဲ့ရှင့်နေပါ යි ။မခင်စိုးဆိုင်ကတော့တွက်လက်ဖြက်လက်တဲ့မူယာရှိပြီးပြုံးရွှင်ချူသာစွာပြောတဲ့ပေမဲ့သူ့ရဲ့မျက်မှောင်တိုက်လက်လေးလေးစိတ်တွေကပါတဲ့အပြုံမျိုးမဟုတ်ဘဲတစုံတစ်ခုကိုအပြင်းကနေ꿰ဝဲဖုံးဝဲထားတဲ့အပြုံမျိုးပါ။ကိုလုံးကိုပောက်ကအတော်တန်ကိုအချိုးကျတဲ့ပေမဲ့ ပေးတဲ့မြင်ရတဲ့အခါမှာတော့ပယောတွေကရှိကိုအနေငယ်ငေါထွက်နေတာကြောင့်တကူလုံးချုပ်ကြီးတဲ့အခါမှာတော့မခင်စိုးလိုင်းကယောက်ျားတို့စင်မက်လောက်တဲ့ယုံမျိုးတော့မဟုတ်ပါဘူး။အဲဒီအပြင်အွေကလည်းအတော်လေးကိုကြံ့နေပြီဖြစ်တာကြောင့်တာမန်မိမတယောက်တည်းပို့ပြီးတော့ရှားပါစုတယောက်မဟုတ်ပါဘူး။မော်ဆူမတယောက်ကအဲဒီလိုဓမီပန်ကမိဘတယ်လီဖုန်းစားတဲ့ပြီဘောကအဆုံတက်စင်ထားတဲ့အထက်တန်းစားအခန့်တကဲကို တရားဥပဒေညီထိုင်နိုင်ခြင်းကိုအံဟော်နေမိပါလေ။သဘိုးဆောင်ကတော आ, ့အိတ်ကန်းနဲ့မြားဆွာမဝေးတာကြောင့်ဥသိမ့်တော့လဲမခင်စိုးလိုက်ရဲ့အပြိုးကိုစောင်းဆိုင်လုံနေပါလေ။ဥသိမ့်တော့ကမင်းက်စောစောထထတဲ့ထင်နေ။ဟုတ်ပြီဗျ။အဲ့ဒါကျွန်တော်ရဲ့အခြင်းမဲလေ။မင်းက်၆နိုင်လောက်ကျွန်တော်ကနိုးနေပြီ။ຈန်းတစ်ခုတည်းချားနေတော့တရှက်ရှက်သွားနေတာအပေါ်ကအတိုင်းသားချားနေရတာပေါ့ရှင်။အဲ့ဒီတော့အိမ်မေါ်ကလူပဲအိမ်လူရှာနိုင်တော့မလဲ။ကျမလည်းနိုးရတာပေါ့။ 哦အဲ့ဒီလိုမှမတိလို့ပါဗျာအာနာစရာကြီးဗျဒီလိုဆိုတော့မဟုတ်ပါဘူးရှင်ဒါအာနာစရာမဟုတ်ပါဘူးတိုက်ကနေရီရီကလည်းပပကျဲမြင့်မော်ကလည်းကျဲမြင့်မော်ကလည်းပပမှုအเจ้าဝင်ကျမပြောပြတာပါတခဲကလောက်တာတခဲကတိနေတာပဲဟုတ်တယ်မဟုတ်လားအဲ့ဒီလိုပြောရင်လည်းမခင်စုံလိုက်လေထူချတဲ့အပြုံးမျိုးနဲ့ဦးစိန်တို့ရဲ့မျက်နှာကိုစိစိကြည့်ရင်းနဲ့ပြုံးလိုက်ပါလေဦးစိန်တို့ကလည်းသဘောတူတဲ့ပုံစံနဲ့ ခေါငုံညှိလိုက်ပါလေဒါပေမဲ့စိတ်ထဲမှာတော့အနေရခက်တယ်လို့ရှိနေပါလေ။အိုးလက်ဖက်ရည်ကိုအခက်လေးဖြော်လိုက်မယ်နော်စိုက်တယ်မို့လား။တချို့အိမ်များရှင်လက်ဖက်ရည်တောက်ရတာပေါ့လို့ညှို့လို့ရေးလို့ပါပဲ။ပြုံးရင်းနဲ့မခင်ဆုံးလိုက်လေလက်ဖက်ရည်ပုဂံနှလုံးကိုစီမော်ကယူပြီးတော့ထမင်းစားစပွဲပေါ်မှာတင်လို့လက်ဖက်ရည်ဖြော်လေးရရှိနေပါလေ။မခင်ဆုံးလိုက်ရဲ့အတန်းကမူလအတန်းကနေဂယုဏအတန်းကိုပြောင်းလဲသွားတယ်လို့ထင်ရပါလေ။ โอ้ดาเถมเนตัยရှင်တယောက်တည်းအိယာထလက်ဖေးရဖြောစရာရှိဖြောအနေထိုင်သိစေရမှာပဲနော်อืมမခင်ကြုံမရှိတော့ဒီလိုနေရမှာပေါ့လေဟုတ်တာပေါ့ဗျာအနေထိုင်စင်းရဲလေဗျာရှင်မိမသနာစရာပဲရှင်ရဲဘက်ကစတော့သူကိုယ်တိုင်တမင်းတယောက်တိုက်ပေါ်ကခုန်ချရဲဆိုပြီးအမှုဘိတ်လိုက်တယ်မဟုတ်လားရှင်အလုကပြင်မလာခင်ကလေးခုန်ချလိုက်တယ်ထင်ပါရဲ့ဟုတ်ပါတယ် ဥသိင့်ုံလည်းအနည်းပတ်ဝင်းချင်းကိုထိပြီးတော့ကြိလိုက်ပါတယ်။ဒီနောက်မှတော့ခြေချင်းလိမ်ပြီးတော့ထိုင်လိုက်ပါတယ်။ဒီချိန်မှာမက်ခင်စိုးလိုက်ကလက်ဘည့်ရင်တစ်ခွက်ကိုလက်တစ်ဖက်စင်းနဲ့ဂိုင်းလို့ဧကန်းကိုယူလာပြီးဒီနောက်မှတော့ဥသိင့်ုံကိုလက်ဘည့်ရတစ်ခွက်လှမ်းပြီးတော့ပေးလိုက်ပါတယ်။တောက်ပါရှင်ပူရုံးတောက်လိုက်ပါ။ဒီလိုပြောရင်းနဲ့သူကိုယ်တိုင်လက်ဘည့်ရကိုနှကန်းနဲ့တဖြည်းဖြည်းချင်းစိုက်ပြီးတော့တောက်လိုက်ရရှိနေပါတယ်။ရှင်တို့လင်မရကတရောက်နေတရောက် အစ်မတည်းညင်းကြခုံကြတာကိုရှင့်ဟုတ်တယ်မဟုတ်လားအပေါ်ကကျမအလုံးကြားနေရတာပဲရှမ်းဖြစ်လိုက်ကြတက်လိုက်ပုတ်လိုက်ကြဟုတ်တယ်ဗျကျွန်တော်တို့ကတရောင်းတစ်ရောင်းမတည့်ကြဘူးဒါကြောင့်သူလေအဲ့ဒီလို့လှုပ်လိုက်သလားမပြောတတ်ပါဘူးဗျဦးစိန်နှုံးလဲသုံးလက်ဆလက်ဖက်ရည်ပုဂံကိုခိတ္တချပီးတဲ့နောက်မှာတော့နေပါဦးဗျာဒါနဲ့ခမရဘာလို့ဟုတ်ပါရင်ကျမအလိုမဟုတ်ဘူးဆိုတာသိပါတယ်ဒါပေမဲ့ ကျမတက်ရောက်တဲ့နေတော့အိမ်မဝီရဝိဆာနည်းနည်းပပလှုပ်ရှားရှိတာလှုပ်ပြီးမကောက်တဲ့အကျင့်တခုပို့လာတာပါပဲရှင်။အဲ့ဒါကတခြားခန်းကလူတွေမပါလို့တယ်ဆိုတာကျမခယူးဆိုင်ကြည်တယ်။သူတို့ဘာတွေပြောတယ်ဆိုတာခြောက်နာထောင်းတယ်။ဝိပိလီလီပြောစမ်းမခင်စောလိုက်။ဦးစိတ်နှုံးလေဖြက်ခင်းတဲ့အဲ့ဒီနေရာကထားပြီးရဲ့နောက်မှာတော့ခါထောက်လိုက်ပါတယ်။ကျမအခင်းနောက်ဖေးမီးမို့ဆောင်ပရင်းပေါက ကျမဗာမြင်ရတယ်ဆိုတာပြောရင်ရှင်အဲ့အောတော်မလားမပြောတတ်ဘူးအဟုတ်ပဲနောက်ဖေးကွတ်လက်ကြော်ပြီးဟိုမဲ့တန်းကတိုက်ခဲတွေမှာဘာလုပ်နေရဲဆိုတာကျမသိတယ်။ကွတ်လက်မှာဘာဖြစ်နေလဲဟိုဘက်လမ်းပေါ်မှာဘာဖြစ်နေရဲဆိုတာကျမမြင်ရတယ်။ဒါနဲ့လွန်ခဲ့တဲ့တလှောက်ကနောက်ဖေးပရင်ပေါက်ကတကားရွတ်အပုံနောက်ဖေးပရင်ပေါက်ကတကားရွတ်အစုံးပုံမှာစက်ခိုးတွေတင်နေလို့ကျမတပြက်စင်းနဲ့ခတ်နေတော့ ကျမဘာတွေလျှောက်ပြောနေရလဲဗျအ되ပဲမရှိတာထိုင်မအောင်လေလက်ဖက်ရည်တွေအေးကုန်ပြီတောက်လိုက်ပါဦးမခင်စိုးလိုင်းရဲ့အတန်ကအေးစိလာပြီးမျက်နှာသားကလည်းဒဇုံတရပြောင်းလေးသွာခြင်းမရှိပါဘူးဒါပေမဲ့ဦးစိန်နှုံးကတော့ကလဲထိုင်မှာပြန်ပြီးတော့ထိုင်လိုက်ပြီးမခင်စိုးလိုင်းကိုအကဲခတ်လိုက်ရရှိနေပါရှင့်တို့နောက်ဖေးကံပရင်ပေါကကျမမီးဖို့ကနေပြီးမြည်ရတယ်လို့ပြောတော့ရှစ်မိမကြသွားတာကူ จม่ะตะเกมีหร่ะเลยสร่ะရှင်ติยอบ่แกจม่ะเปียวร่าสึ่งဝင်ซาเสียบ่ก้าวมุล่ะရှင်อู้สึ่งน้องก็รอหญิงตะโลณีบาเรอะหอกเปอู้สึ่งตึยจอกเสียก้าวน่ะเวตุออไลเตะอตันจีอูจม่ะอะคุดะทีจ้าณีโดมะไอ้แม้เทมมาเลยจ้าณีย่าร่าเวရှင်ก็รอจ้าเมมะเทิงตีเฉิงရှင်ก็ไอ้มาบ่ရှိเวโกก้าวมิเลดีมามักเขยซองไหลขะเหมยบาโหลูจินเนะสร่ะเปียวซะมะ မခရင်စောင်းလိုက်လေမတိမတာပြုံးလိုက်ပြီးဒီနောက်မှာတော့လက်ဖဲ့ကြီးကိုတဖြည်းဖြည်းချင်းတောက်လို့ပကံနှခန်းကိုညလုံးလေးနဲ့ကပ်ပြီးဦးစိတ်လုံးရဲ့မျက်နှာကိုစိစိជីနေပါ යි တီးခါတော့ကရှင်အိမ်မရှိတယ်ရှင်ကျမမြင်တယ်ပြီးတော့ရှင်မိမတိုက်ပေါ်ကခုန်ချတာမဟုတ်ဘူးရှင်ကနောက်ကနေပြီးတွန်းချလိုက်တာပဲဦးစိတ်လုံးလည်းဒီလိုပြောမယ်ဆိုတာကိုမရှိမဆော့တွေကမျိုလင်းလိုက်ရရှိနေပြီး ញိန်တဲ့សួរអ៊ីនឌ្រីសុងនោះថៃនីយ៉ាប់វិញមេក្លែថៃလက်កែងមកមកទីនថារិះទឹករីកាតូនយេនីពីជូរីកាលេសູ້លហើយខំញ៉ាប่าហូပြောနေដែរសួរចុះមិនទិយនោះយ៉ាមកគិហិសູ້លឡើងឧសែងនោះปลี่ยนពីមកပြောតែស្ការីគូមិនចាស់ទៅលឈិននេះពីလက်ចောင်းនេះកាលបេឯបកានလက်កែងគកាឡីយ៉ែឈិននេះបាយចំមកပြောវិញឈិនអ៉ាអ៉ាទិនទោមវិញចំមកមីបូប៉រិនបောက်តកែយឿកកចက်ឃូរីគូ တပြက်စီနဲ့လှမ်းပြီးဆွဲယူနေတော့လူနှစ်ယောက်သားဆွဲလိုက်ငယ်လာလုံးထွေးနေတာမြင်ရတယ်။အဲဒီနောက်ယောက်ျားကနောက်ကနေတွန်းလိုက်တော့မိန်းမကတကားပေါမောကနေအားလုံပြီးကြာသွားတာပဲ။အမှန်တော့ကျမကကိုကိုနဲ့မဆိုင်တဲ့သူများရဲ့အရှီးအရာကိုဝယ်မစွတ်ဖက်ချင်ပါဘူး။ဒါကြောင့်ဘသူမှမပြောဘဲရှင်းကုန်နေပါတယ်။ဘသူကမှလည်းဒုက္ခမပေးချင်ပါဘူး။ဒီလိုပြောရင်နဲ့မခင်ဆိုးလိုက်လေ အုပ်ကိုမြေလွာချလိုက်ဒီနောက်မှတော့ဆက်လက်ပြီးတော့ကျမကရိုးဖြောက်တဲ့မိမတစ်ယောက်ပါဦးစိန်တုံးရဲ့ဒါပေမဲ့မိမတစ်ယောက်ကိုအစင်ရိုးဖြောက်နေအောင်ငွေကြီးကုန်ကြဘူးလို့နေပါမာပဲဖြစ်ဖြစ်ငွေဟာအသုံးချတာပဲမဟုတ်လားဘယ်နဲ့လဲဦးစိန်တုံးကဘလို့သဘောရလဲကျမမှာစားစရိတ်အခန်းကဓမီမီတာကတယ်လီဖုန်းဘာအယူဇကားတွေပြောနေတာလဲဗျာ ခင်ဗျာ <S <S းအကျုပ်ကိုငွေညင်းနေတာပေါ့လေအဝိအစားပြီးတော့ကစေဘဆရာဝင်ကပြီးတော့အလှူတန်းတာရင်နာရင်လူမှုရေးအိုးဆုံလို့ဆုံလို့ဒီတော့ရှင်ကယောက်ျားရင်ပါကြီးလက်ရှိအလုံးနဲ့ဒုက္ခလေကောင်းနေဘန်းမဦးစားမင်းစားစုတောင်းထားတာတွေတောင်ရှိသေးရှင်တက်နိုင်ပါ रे ဒီတော့ကျမအခုညနေလောက်တောင်းချင်တာပါပဲမခင်စောလိုင်းကတော့အင်ဂျီမပြတ်ဆက်လက်ပြီး อุษိန်น้องเลยเนียาก็นี่เผกเน่ถ่าไล่ไปเค้ายูนี่ดาเปียดีอาริจุ้งเนี่ยบ้าหมอไม่สั่นหมูเค้าเนี่ยบาะตะคู่มาตะติไม่ปะไหนหมูจุ้งต๊าไหมลิมะเข็งซอลไหลเลยตะเว่แบละล้านมีมาရှိတယ်တယ်လီဖုန်းကိုကောက် gqlgen ပြီးရဲ့နောက်မှာတော့ဟုတ်ပါ रे ดีอาริရှင်းเนี่ยบ้าหมอไม่สั่นหมูจมไอ้แม่ตาริ냐ลามาไม่ติเว่ဒါပေမဲ့บาเป้เป๊ะๆปลိတ်กูโรอะจ้องๆออกมาပဲ ဒါကမြို့ကြီးသူမြို့ကြီးသားတွေရဲ့ဝိတရားပဲကိုဒီလိုပြောရင်လည်းမခင်စိုးလိုက်လေတယ်လီဖုန်းနံပါတ်တခုကိုလက်ညိုးလေးနဲ့ထောက်ပြီးတော့တက်လိုက်ပါလေဦးစိန်တို့လည်းညလုံးနေပြူတော်လို့မခင်စိုးလိုက်ရဲ့လက်ကိုချုပ်ကန်တားစီလို့ကောင်းပြီလေခမရပါလို့ချင်းလေပြောစမ်းဒီခါမှပဲဦးစိန်တို့ရဲ့မျက်စီထဲမှာဇနီးတဲ့မခင်ကျော်ရဲ့ဖြည့်ပုံတွေကရုတ်လုံးပေါ်လာခဲ့ပါတယ်တည်ဆုံးသွားတဲ့ဇနီးတဲ့ကစိတ်ကိုသာဒုက္ခပေးတဲ့ပြီ အခုရင်းဆိုင်နေရတဲ့မိမကတော့စိတ်ကိုသာမကပဲလူကိုပါဒုက္ခပေးမိတဲ့အဖြစ်ကြောင့်ကောင်းစွာတီရတော့ပါလေမိမတွေကတော့စိတ်ဆုပဲကောင်းသလောက်သူတို့စိတ်ခက်မသိရင်တော့ကြောင်မဲ့ပဲကောင်းတဲ့တံခါးတွေဖြစ်ကြအောင်စဉ်းစားနေမိပါလေမြျက်မြတ်မဟုတ်ပါဘူးတင်းငွေတစ်ပတ်အစိတ်တော့ဆိုရင်တော်ပါပြီတလမှတီရကြပါလေရှင်ပေးနိုင်တော့ပါလေဦးစိန်တုံးလည်းအန်ကိုကြိတ်ရင်နဲ့စဉ်းစားရရဲ့ရှိနေပြီးမခင်စုံးလိုက်လို့မိမမျိုးတွေက တော်ဘောက်ကိုတက်မယ်မိမမျိုးမဟုတ်ပဲအစိကကနေ30 30ကနေ40 50အထိတဖြည်းဖြည်းဈေးတက်လို့လာမှာပါဒီမိမအသက်ရှင်နေသမျှမိမိရဲ့လက် ਵੇਂ မှာကျိုးနေနေပါရင်မိမိမှာခွန်အားပလာနဲ့တံပါတဲ့လက်တစ်ဖက်ရှိရင်တော့မခင်ကျော်ရဲ့ပြည်တနာကိုဖြည့်ရှင်ခဲ့တဲ့အတိုင်းရွေကူစွာဖြည့်ရှင်နိုင်မှာပါကောင်းပြီလေကျုပ်ပေးပါမယ်ဒီလိုပြောရင်းနဲ့ဦးစိန်လိုင်းလည်းနောက်ကောင်လှည့်မကြည့်ပဲ အခန်းလေးကထွက်သွားခဲ့ပါအရင်လူနဲ့ဦးစိတ်နှုန်းဖို့ကြောင်မဖွဲကောင်းတဲ့ညတွေကတဖြည်းဖြည်းကုန်းလေလာခဲ့ပြီးပြတင်းပေါက်ကတူတွန်းချလိုက်တဲ့မခင်ကျော်ရဲ့မျက်နှာကိုအိမ်မက်တွေထဲမှာရှေးဥစွာမြင်ရလို့အဲ့ဒီနေရာမှာတော့မခင်ကျော်ရဲ့မျက်နှာအစားခင်စိုးလိုင်ရဲ့မျက်နှာကြီးကပေါ်လာတတ်ပါတယ်မိမိလေးဝဲစွာပြူးခြင်းခဲ့တဲ့ရေကပင်အလျှော့ပေးရတဲ့ရာဇဝင်းမကြီးကဒူဒီယောက်စီကတိတ်တိတ်ဆိတ်ပေါ်ပေါက်လာပြီးမိမိရဲ့အတက်က မခင်စောလိုက်ရဲ့ရှာမားမှာတီရှိလို့နေခဲ့ပါပြီပထမမှာဆီအားငယ်မိပြီမေဟိုဒီကောင်မငါဘာဖြစ်လို့ကြောက်ရမှာသူကပါလက်စားတုံးမှာခါအေးမှာပဲဒုလက်စားနဲ့ဒေါုံးမှာပဲကြောင်မဲဖွဲကောင်းတဲ့စက္ကန့်တွေမိနစ်တွေကဥသိန်းုံရဲ့ဘဝအခြေအနေကိုတပြေးပြေးနဲ့စွဲယူလို့လာခဲ့ပါတယ်အဲဒီလိုနဲ့ကြောက်ရဲမြောင်းတဲ့နေ့မှာဥသိန်းုံလည်း တရုတ်ဟိုတယ်တခုကမင်းဲ့စာကိုစားတော့လည်းရရှိတဲ့အခါမှာတော့မိမိမကြားလို့တဲ့ခင်စောလိုင်ရဲ့အတန်းကဖုန်းကနေဒီခါပေါ်လာပြန်มาရယ်ဟယ်လိုဟုတ်ပါတယ်ကျမခင်စောလိုင်ပါဒါနဲ့ကျမရေပထမရှာမဲ့ငွေကိုဘယ်နေ့လောက်ဦးစိန်နှုံးလဲစိတ်တို့သွားတဲ့ပုံစံနဲ့ဘုရားတည့်ရနေ့အတွင်းရောက်မှာပေါ့ဒီလောက်တော့လောဘဆောမတိုက်စမ်းပါနဲ့ဗျာဟားဟားကျမလောဘဆောတိုက်တယ်ဟုတ်စ่ะ ဒါဟာအလုဟုတ်ရှင်။လောကကြီးမှာအလုဆိုတာအလုနဲ့တူအောင်လုပ်ကြရမယ်မဟုတ်လား။တည့်ရနေ့အတွင်းရမယ်မို့လား။ဟုတ်တယ်လေဗျာ။ဒါပြည့်ဒီနေ့ကစပြီဒီလိုလုပ်ကြပါလားရှင်။ကျမတို့အွဲ့စားထဲဖို့စားရိုက်တစ်တာတလုံးအောက်ဆုံးတစ်မှာရှိပါတယ်။ဖလီကားနဘေးနရယမှာကက်လို့ကျမနမည်ရေးထားပါတယ်။အဲ့ဒီအထင်းစားအိတ်နဲ့ထည့်ထားလိုက်ရင်ပြီးတာပဲ။ကျုပ်ကိုယ်တိုင်အပေါ်တက်ကိုယူလာပါမယ်။ ဒီလိုဖြစ်လေကောင်းပါလေရဲ့ရှင်ကျေးဇူးတင်ပါတယ်။အော်ဒါထက်ရှင့်ကျွန်မတခုပြောရအောင်မေ။ရှင့်မိမဘလို့သေးရတယ်ဆိုတာလွန်ခဲ့တဲ့၃ရက်လောက်ကကျွန်မစီကာပတ်ကုံရေးထားတယ်ရှင်။ဘာပြောလဲခင်ဗျာဘာဖြစ်လို့ရေးတာလဲဗျ။သူများတွေတွေ့သွားရင်မလို့လုံးမလဲ။အိုးမမြင်ပါဘူးကျွန်မသိပါတယ်။အဲ့ဒီစာရင်းစာအိတ်တစ်လုံးတည်းထည့်ပြီးကျွန်မရဲ့မိတ်ဆွေချစ်တယောက်လက်ထဲပေးထားတယ်ဆိုပါတော့ရှင်။ ကျမတစ်ခုခုပြင်တူဝဒိစာကိုစားလိုက်ကထိတ်လိုက်ဖို့ပဲရန်ကုန်ပလိတ်မင်းကြီးစီကိုရန်ကုန်ပလိတ်မင်းကြီးစီကိုလိတ်ထားတယ်ခမအကျဉ်တဲပိုင်မလားဗျာဟမ်ဟုတ်ကဲ့ပြောပါတော့ကိုအသက်ကိုကာဝဲဖို့လုပ်ရတာကိုရှင့်ကျမမခင်ကြော်လို့တုံးထက်တိုက်ပေါ်ကကြမသိခြင်းမဲကိုတော်ပါနေဗျာညံကောင်းပါဘီဦးစိန်နှုံးလဲတယ်လီဖုန်းလက်ကင်ကိုခြားထားပြီးရဲ့နောက်မှတော့တရောက်သေးပြုံးလိုက်မိပြီ ခင်စောလိုင်ကတော့ဥသိမ့်နှုံးနဲ့ထောင်ထားတဲ့ထောင်ချောက်ကိုပြာထားပါရင်။အော်ခင်စောလိုင်ခင်စောလိုင်သူ့ရဲ့အသက်လေးထိမှဆိုလို့ညံတော့ထုတ်ရှားတာပဲ။ဒါပေမဲ့ဒီစာလောက်များတော့ရေးလို့ဆရာလားကွာ။ဒီထက်မကဟာရီတော့ကြော်လွားလာတဲ့အကောင်ပဲ။အရင်နောက်မှာတော့ဥသိမ့်နှုံးလည်းရုန်းရင်းနီးပစ်ဖြစ်တာကြောင့်တကားကိုအပြင်ကနေတောက်ခတ်လို့အောက်ထက်ကိုဆင်းလာခဲ့ပါရင်။ အရင်ညမှာတော့ဦးစိန်နှုံးလဲဝန်တန်ကင်းနဲ့ကြက်ပေါင်တွေကိုဘီယာနဲ့တပြေပြေမြီးလို့စီးကရက်ကိုတလိပီးတလိတောင်းရင်းနဲ့အကျံထုတ်လေးရရှင့်နေပါတယ်။အတော်လေးကိုညံသွားတယ်မိမသူရဲ့အတက်ကိုကောင်းဝေးပို့စာရေးပြီးတော့အကြောင်းရှိရင်ရင်မင်းကြီးစီကိုပို့ဖို့စီမံထားတဲ့။ဒီချင်းလိုက်တာမဟုတ်တာကွာ။ဒီတော့ဘလို့ကျမ်းရအောင်မလဲ။မခင်ကြောသေးရတလာရယ်ကိုရဲ့ပဲရှိသေးတယ်။ တိုက်တိုက်တိုက်သေးကမိမနေအောင်တလာတွေးမှတည်သေးဆိုတာဆိုတာရုပ်တည်မရှိဘူးလေဒီရောအဲ့ဒီအချိန်မှာနောက်ဖေးရန်နန်စီမိဖို့မှတည်ထားတဲ့ရှင်ရွေးခရကဆူလာပြီဖြစ်တာကြောင့်ရန်နန်စီပိုက်ကရန်နန်ငွေတွေကတထောင်အောင်ထွက်နေပြီးဒီလိုနဲ့ဦးစိန်နှုံးလည်းဘီယာတောက်ရကောင်နေထားသွားလို့ရန်နန်စီမိဖို့ကိုပြေးလိုက်ပါတယ်နောက်တဲ့ဘီယာဒပလင်းကောင်တောက်ပြီးတဲ့နောက်မှာတော့ဆီးကရက်သုံးလေးကိုတက်ပြီးရွှူနေခဲ့ပါတယ်ဦးစိန်နှုံးလည်း အကျန်တခုရရတဲ့လက္ခဏာနဲ့အင်းကြီးကြီးထဲမှာမိမိအလိုရှိတဲ့ပြစ္စည်းတွေကိုထည့်ပြီးယူပြီးတဲ့နောက်မှာတော့တံခါးကိုဖွင့်လိုက်ပါလေ။အဲဒီနောက်တော့အပေါ်ထက်ကိုခြေတံမချောင်းအောင်တက်လာပြီးမခင်ဆိုးလိုက်နေတဲ့အခန်းတံခါးကိုညင်သာစွာခောက်လိုက်ပါလေ။ဘသူလဲတံခါးခေါက်တာ?ကျုပ်ပါဗျ။ဦးစိန်တို့လား။ဟုတ်ပါတယ်။အေးရဂရင်းမော်ကထထတဲ့ဖနဲမစီပဲကြမ်းမြေမော်ကိုရှက်တဲ့လျှောက်လာတဲ့အတန်းဒီကို အခင်းလေးကကြားနေရပါလေဒီနောက်မှာတော့တံခါးပွင့်လာပါလေရှင်မလို့လူလေကျမအိတ်တောင်နေပြီဒုက္ခပေးရတာအားတော့နာပါရဲ့ဗျာကြိုးအပြင်ကိုထွက်အောင်မယ်လို့အဲ့ဟာကြောင့်လာတာရှင်ကိုပြောသားပဲကျမရဲ့စားရိုက်တਿੱတာကလေးတွေထဲ့ပေးပါလို့ကဲရှင်ပေးစရာရှိတာပေးပါနောက်တခါတော့ဒီလိုမလုပ်ပါနဲ့စားရိုက်တਿੱတာတွေထဲ့ထားရင်ကျမရတာပဲဦးစိန်လုံးလည်းတံခါးဖွင့်လာတဲ့တံခါးရွက်တစ်ချက်အပေါက်ကနေ မခင်စိုးလိုက်ရဲ့ကိုကိုပုတ်တိုက်လို့အခန်းလေးကိုဝင်သွားတဲ့ခါမှာတော့မခင်စိုးလိုက်လည်းတံခါးကိုပိတ်ပြီးတဲ့နောက်ဦးစိန်နှောင်းရဲ့နောက်ကလိပ်ပါလာခဲ့ပါ යි နောက်တခါပုတ်စားဦးစိန်နှောင်းလည်းနောက်ပြီးမိဘဘက်ကိုဆွ့ပြီးတော့ဝင်သွားပါတယ်ဂျင်နန်စီမိဘဘပေါ်မှာတော့ခရတလုံးတည်ထားပြီးမိဘကမိမိရဲ့အခန်းလေးကမိဘအတိုင်ဂျင်နန်စီငွေလေးကတထောင်တောင်ထွက်နေပါ යි ရှင်ပါလို့တားတယ် မိဘကိုကြည့်တာပါဗျ။ပြီးเสียရှည်ရင်ပြီးပါဦးစိန်တော့ပြီးတော့သွားပါတော့။ဦးစိန်တော့လေတန်တစ်ပတ်လုံးကိုလက်အိတ်ဆွလိုက <laughs> <laughs> ်ပြီးတော့မှတော့တူယူလာတဲ့လက်ကែងပွားနဲ့လက်ဝဲဘက်လက်ဒီစုပ်ကိုရစ်ပတ်လိုက်ပါလေ။ဒီနောက်မှာတော့လက်ကែងပွားဆော့ကိုလက်ပွားအ widetilde{m} တ်ကိုအသွင်းလို့လက်ချောင်းတွေနဲ့ညှက်ထားလိုက်ပါလေ။ခမျာတိတ်ကိုကြောက်နေတယ်ထင်တယ်နော်။ရှင့်ကိုဟုတ်စ။ဟားဟားဟားရဲကျင်သေးကိုဘသူကကြောက်ရမှာလဲ။ ကြောက်ရမကရှင်းကြောက်ရမကရှင်းရှင်းဘာလို့ကျမပြောရတဲ့စာမရေဘူးများထင်နေသလားကျမလည်းနားမဟုတ်ဘူးအခုအဟုတ်ကိုရေးပေးထားပြီးကျမမိ쇠ကားကောဒီစာကိုမထည့်ဘူးထင်သလားကျမညာတာမဟုတ်ဘူးအင်းခမျောမညာဘူးဆိုတာကြုတ်သိပါလေဒါပေမဲ့ဒါတွေကအရေးမကြီးပါဘူးဦးစိတ်လုံးလည်းလက်ကိတ်ဘဝချီထားတဲ့လက်ဒီစုတ်ကိုကြီးကြီးပေါင်းဆုပ်လိုက်ပြီး တတိဆုပ်ကိုနောက်မှာဖွဲ့လို့ခင်စိုးလိုင်ရဲ့အနီးကိုတပြေးပြေးချင်းချဉ်ခဲ့သွားပါတယ်။မခင်စိုးလိုင်လည်းမျက်နှာကိုလဝါထဲ꿰လို့မလုံနဲ့တော့ဥသိမ့်တို့ကျွန်တော်တို့ခုခုချင်းရှင်မသက်သာဘူးမှတ်ထား။ရှင်မသက်သာဘူးနော်။ဒီလိုပြောရင်းနဲ့နောက်ကိုခြေတလန်းဆုပ်လိုက်ပါတယ်။အဲ့ဒီခဏမှာပဲဥသိမ့်တို့ရဲ့လက်ဝဲဘက်လက်သည်းကမခင်စိုးလိုင်ရဲ့မေးရိုးဘက်ကိုချက်သွားပြီးနေရာမှာပဲသတိမေ့မျောလို့倒ပါတယ်။ဒါပေမဲ့ ကြံမြင့်မောင်ကိုမကြောင်မီမှာဦးစိန်နှုံးကပွေထားလိုက်ပါလေဦးစိန်နှုံးလဲသတိမိနေတဲ့ခင်စိုးလိုင်ရဲ့မျက်နှာမှာဒံယာအမတ်အသားများကြံ့နေသလားဆိုပြီးစစ်စစ်လိုက်ပါတယ်ဒံယာဒံညက်ဆိုလို့လုံးဝမတွေ့ရပါဦးစိန်နှုံးလဲခင်စိုးလိုင်ကိုကြံမောင်မှာခိတတင်းတာပြီးအပြင်ကန်းကကလတ်ထိုင်းတလုံးကိုမိဖို့သေးကိုအတွင်းခဲ့ပါတယ်ဒီနောက်ကလတ်ထိုင်းကိုမိဖို့နဲ့ကတ်ထားပြီးသတိမိနေတဲ့ခင်စိုးလိုင်ကိုကလတ်ထိုင်းမှာမှုထားလိုက်ပါ အဲ့ဒီအချိန်မှာတော့ဓမီဘူကအငွေ့တွေကတော်တော်များများထွက်နေပြီးတက္ကန်လုံးမှလည်းမှုံထူနေပြီးဖြစ်တာကြောင့်ဦးစိန်နှုံးလဲနောက်ပြီးပြတင်းပေါက်ကိုပိတ်လိုက်ပါအဲဒီနောက်ခြေရာလက်ရာအားလုံးကိုဖြတ်ပြီးတံခါးကိုအပြင်ကဆိတ်ခဲ့ပါဦးစိန်နှုံးလဲအရင်ညမှာအိမ်မှာမအိပ်ပဲဗန်းမှာရှိတဲ့တငယ်ချင်းတယောက်ရဲ့အိမ်ကိုသွားပြီးတော့အိပ်ပါနောက်ညမှာလဲအိမ်ကိုပြန်လာခဲ့ပါအဲဒီနောက်မှာတော့ မနေ့ကသတင်းစာမှာမခင်စိုးလိုင်းတည်ဆုံသွားတဲ့ပုံကို desktop နေတဲ့ကွာရေးတာဖော်ပြကြပါရင်ဂျာဇဝင်းမှာတော့မခင်စိုးလိုင်းကဝင်တော့ကြတော့မဟုတ်စုံမတယောက်ဖြစ်လို့ဘူကြတော့ကြားတယောက်လည်းဖြစ်ပါတယ်။စိတ်မွေးစာ၊ရွှေပွဲစာအလုပ်ကိုလုပ်ကင်ခဲ့ပြီးညနေတဲ့1958ခုနှစ်ကလိန်လယ်မှုနဲ့ထောင်တနည်းကြာဘူးကြောင့်မြို့ပေါ်မှာနေရအတိတ်ကြမရှိပဲဟိုကတိရွှေပြောင်းနေထိုင်ပြီးတော့သာနာတည့်ရတဲ့အဖိုးတန်အခမ်းအနားပဲ။နှာရန်နေထိုင်တဲ့အကြောင်း မကြသည်မိကခေစောလိုင်းဒီမကူလမ်းမှာရှိတဲ့စိမှုတာတယောက်စီမှာစိနေရွှေတဲ့ပစ္စည်းတွေကိုရောင်းချဖို့သွားတဲ့အခါမှာတော့အခုတိုင်ပြန်ပြီးတော့အမအသေးကြောင့်အခုထေဆုံးရဖို့မှာမခင်စောလိုင်းကဒီပစ္စည်းတွေကိုအလွဲသုံးစားပြုလုပ်ပြီးပြန်မပေးနိုင်တာကြောင့်ရှင်နစီတန်းငွေတွေကိုဖွင့်လို့မိမိကိုယ်ကိုမိမိတက်တည်သွားတယ်လို့ယူဆရကြောင်းအခန်းထဲမှာအဲ့ဒီပစ္စည်းတွေကိုအစအနမတွေ့ရပေမဲ့တိုက်ခိုက်ယူငင်သွားတဲ့လက္ခဏာလည်းမရှိအခန်းကတော့ ချီရလေးရမပြဲရှိနေကြအောင်ဒါပေမဲ့အမှတ်တမဲ့အိပ်ပျော်သွားတဲ့အချိန်မှာငုံုံတဲ့အခန်းဖြစ်လာကြအောင်ညငွေတွေမှုံးလို့သတိမေ့မျောသွားပြီးတဲ့နောက်မှာတေးဆုံသွားခြင်းဖြစ်နေကြအောင်ရေးသားဖော်ပြထားပါရင်ဦးစိန်လုံးလဲဒရင်စာနှစ်ဆောင်သုံးဆောင်ကိုဝဲလို့ဒရင်စာချင်းတိုက်ဆိုင်ဖက်လို့မိမိချီရပြောင်းလောက်ခဲ့တဲ့အတန်းပိကြီးတည်တဲ့ပုံကိုပီကြီးဖြစ်လို့နေပါရင်ဆိုရင်မို့တစ်ခုကစံနေပြီးအဲ့လာကတခြားမဟုတ်ပဲ မိမိကိုတော့မခင်စောလိုက်မသိမီကချင်းကျောက်ပြောဆိုခဲ့တဲ့စာအเจ้าမှာဒါပေမဲ့အဲ့ဒီစာအတွက်တော့မြားစွာအေးမကြီးလာပါဘူးရေမင်းကြီးစီကိုတက်ရိုက်ပေးစာတွေမှာတော့မိမိရဲ့လောက်စာပေးစာယူအုံးမောင်စီကိုတစဉ်သွားရမှာဖြစ်တာအเจ้าမှာအရင်နေ့မှာဦးစိန်နှုံးလည်းရုံးကိုစောစောတက်ခဲ့ပြီးစာပေးစာယူဆေးရေအုံးမောင်ထိုင်တဲ့ဇပွဲမှာမိမိဇပွဲကမြင်နေတာအเจ้าဦးစိန်နှုံးလည်းအုံးမောင်အစ်ကိုပဲစောင့်ကြည့်လို့နေခဲ့ပါ စနိုက်ခွေလောက်အချိန်မှာအုံးမောင်လည်းအဲ့ဒီနေဖို့ရမင်းကြီးစီပို့ဖို့စာရီနေတဲကွာတင်ပြဖို့ဖိုင်တွဲတွေကိုလက်ရဘန်အန်စွဲမှာခိတ္တထားခဲ့ပြီးတဲ့နောက်မှာတော့အချိန်လိုသေးတာနဲ့လက်ဖက်ရည်တော့ဖို့အတွက်ခိတ္တဆင်းသွားခဲ့ပါ යි အဲ့ဒီအခါမှာဦးစိန်နှုံးလည်းမောင်မောင်ရဲ့ဇပွဲရှိရာကိုထွက်လာပြီးအလုံးနဲ့ပတ်သက်တဲ့စာရွက်စာရမ်းတွေကိုတိုင်လန့်ရှောက်ပီးတဲ့ပုံစံမျိုးနဲ့တကြားအန်စွဲဒီကိုပထမရှာဟန်ဆောင်ပြီးတဲ့နောက်မှာတော့အဲ့ဒီနေတင်ပြရမယ့်စာရီကိုလှန်လို့ရှောက်ပေးလိုက်တဲ့အခါမှာတော့ စာတုံးလေးဆောင်ရဲ့အောက်မှာမိမလေးရဲ့နေရေမင်းကြီးစီကိုနာမည်တက်ထားတဲ့စာအိတ်တလုံးကိုတွေးရပါ යි စာအိတ်ရဲ့လဝဲဘက်မှာလဲ KSH ဆိုပြီးတော့ရေးထားထားပါရင်အဲ့ဒါနဲ့တခြားစီရည်တွေမမြင်သေးဘို့ဒေစီတဆောင်ကြည့်ပြီးတဲ့နောက်မှာတော့စာအိတ်ကိုအင်ကြီးအိတ်သေးထည့်ပြီးတော့ယူခဲ့ပါတယ်ဒီနောက်စာကိုအေးဆေးစွာဖတ်ဖို့အတွက်အဲ့ဒီနေ့ဖို့ကတော့နေဝယ်ခွင့်ယူပြီးတိုက်ခန်းကိုပြန်လာခဲ့ပါ යි မိမိအခန်းကိုရောက်ပြီး စာအိတ်ကိုကြပြားကြရဖွင့်ပြီးဖတ်လိုက်တဲ့အခါမှာတော့ရေမင်းကြီးရဲ့ဇနီးဟောင်းအိုးစိန်မျိုးနေခင်စော်လာဆိုသူမိမတယောက်ငွေကြီးထောက်ပံ့မှုတွေတောင်းခံစာဖြစ်နေကြအောင်အံ့ဩစွာတွေးကြည့်ရပါ යි ။အိုးစိန်တို့လည်းမျက်လုံးတွေပြူးသွားပြီးလက်တွေကလည်းတဆတ်ဆတ်တုံလို့တောင်းနေတဲ့ secret တောင်းလက်တွေကလွတ်ကြသွားခဲ့ပါလေ။ဒီလိုမှပဲအပြင်ကတက္ကသိုလ်တန်ကြားတာနဲ့အိုးစိန်တို့နဲ့တုံရင်နဲ့လက်တွေနဲ့တက္ကသိုလ်ကိုဖွင့်မိလိုက်တော့ရဲအိုတစ်ယောက်နဲ့ရဲသားတစ်ယောက်က အကနေ့ကိုဝင်လာပါလေရေဦးကဦးစိန်နှုံရဲ့လက်ကိုဆုပ်ကိုင်ပြီးတဲ့နောက်မှာတော့ခင်မောင်မေမမ ੱਖ င်ကျော်ကိုတတ်တဲ့မှုနဲ့ဖမ်းနေပြဒီလိုပြောပြီးရေသားကလက်ထိတ်ခတ်လိုက်ပါလေဘာလုပ်လဲဗျကျွန်တော်မတည့်ရပါဘူးဗျဒါကတော့ရုံကျမပဲရှင်းပါဗျရေမင်းကြီးရဲ့အမင်းနဲ့ကျုပ်တို့ကတော့ဝိတရားတိုင်းဆောင်ရဲရအောင်ပါပဲဘာလဲကျုပ်တို့တောင်ကိုရှောက်ပြီးတဲ့နောက်မှာတော့ညနေခင်းမှာဦးစိန်နှုံနဲ့စာပေးစာယူသရေအောင်မောင်စီက သရရင်တခုကြာတိရပါတယ်အဲ့ဒီသရရင်ကတော့အဲ့ဒီနေ့ရမင်းကြီးစီကိုမခင်စောလိုက်အမိနဲ့ရောက်ရှိလာတဲ့လှိုဝဲစားတဆောင်အတွက်ဖန်စီကျင်းဖြစ်ကြောင်းကဉ္ညမာကတော့ရှောင်လွဲလို့မရမဲမကောင်းမှုဆိုတာမကောင်းကြံစီသူစီကိုခြေရခံပြီးတော့လိုက်တဲ့ပါ ई ဒါပေမဲ့အဲ့ဒီနေ့ကရမင်းကြီးစီကိုမိမလက်ရည်နဲ့စားနေဆောင်ရောက်ရှိလာပြီးတဆောင်ကတော့ရမင်းကြီးရဲ့ဇနီးဟောင်းမခင်စောလာစီကစားဖြစ်ပြီးတခြားတဆောင်ကတော့တီတူ မဟုတ်ရင်စောလိုင်စီကစပါကံစိုးတဲ့ဦးစိန်နှုံကတော့ရေမင်းကြီးရဲ့ဇနီးဟောင်းစီကစာကိုမိမိလိုရှိတဲ့ခင်စောလိုင်ရဲ့စာအထင်းမှတ်နဲ့ယူခဲ့တာပါ။โอเคပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလန်းလီကတော့စာရေးသူတကုံရှိများကြီးသားထားတဲ့သူထီကိုမိဆိုတဲ့ဇလန်းကိုနားဆင်ကြရတာပါ။ဆက်လက်ပြီးတော့လဲအခုလိုမျိုးစိတ်ဝင်စားပွဲရာဇလန်းနဲ့အများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ ပရိသတ်များအားလုံးပဲစိတ်အကျဉ်းနာခြင်းကိုယ်အကျဉ်းမှားခြင်းတွေပြေဆုံးပြီးတော့စီပေါ်အလလပါများဒီရေလာတိုးတက်ကြပါစေဗျာ